ကျွန်တော်ကတော့အခုဆိုလို့ရှိရင်အိန္ဒိယနိုင်ငံ Hyderabad မြို့မှာရှိတဲ့ Kings အထူးကုဆေးရုံကြီးကိုရောက်ရှိလို့နေခဲ့ပြီလည်းဖြစ်ပါတယ် Kings Hospital ဆိုလို့ရှိရင်တော့အိန္ဒိယနိုင်ငံရဲ့ပြည်နယ်ကြီး9ခုမှာဆေးရုံခွဲပေါင်း25ခုတည်ရှိတာလည်းဖြစ်ပါတယ်Games အထူးကုဆေးရုံကြီးကဘာကြောင့်အကောင်းဆုံးဆေးရုံတွေကတစ်ခုဖြစ်နေရလဲဆိုတာကိုကျွန်တော်တို့အတူတူလေ့လာကြည့်အောင်ပါ Namaste. ဘယ်နဲ့ဒီကတော့နောက်ထပ်ခင်မီပညာတစ်ခုဖြစ်တဲ့ဂမနိုင်ကုသမှုပေါ့နော်ကုသမှုဆိုင်ရာစင်တာကြီးပေါ့ကိုရဲ့ဒီဟာကတော့နောက်ဆုံးပေါ်ဆက်တီတစ်ခုဖြစ်တဲ့ဒီ MRG FUS ဆိုတဲ့ဆက်ကြီးပေါ့နော်ဒါကလည်းအိန္ဒိယတနိုင်ငံလုံးမှာဒီ Hyderabad Games စေယုံကြီးမှာပဲရှိတာပေါ့ကိုရဲ့ဒီခန်းလေးကတော့ဒီ Games စေယုံကြီးရဲ့ဒီဆရာဝန်ညီလာခံနေစေပညာနှီးနှော Playberry လုပ်တဲ့ theater လေးပေါ့နော်ဟုတ်ဆရာဝန်နေအနေနဲ့လည်းသူတို့ကုသမှုခက်ခဲတဲ့ဒီ case တွေပြီးတော့ update ပေါ့နော်ဒီနောက်ဆုံးပေါ်ဤပညာတွေကိုကိုယ်စီရုံမှာပဲကိုအလွယ်တကူနှိမ့်နှောဖလှယ်လို့ရတာပေါ့ဟုတ်ကဲ့ Game စင်းရောကဆရာဝန်တွေနောက်ပြီးတော့ဒီအထူးကုတွေပဲနှိမ့်နှောဖလှယ်ကြရတာလားဘယ်လိုလုပ်တာအဲ့လိုတွေလည်းမဟုတ်သေးဘူးပေါ့နော်တချို့ဒီ international ဒီဆရာဝန်တွေညီလာခံတွေတချို့ဒီနိုင်ငံတကာဆရာဝန်ညီလာခံတွေဆိုလို့ရှိရင်လည်းဒီမှာပဲ Game စင်းရုံမှာပဲညီလာခံတွေကိုလုပ်လို့ရတယ်နိုင်ငံတကာဆရာဝန်တွေဆိုတော့အမကျွန်တော်တို့ဒီမြန်မာနိုင်ငံဆရာဝန်တွေအနေနဲ့ရောလာပြီးတော့အမတို့ဒီ medical learning နဲ့ပတ်သက်ပြီးတော့လေ့လာလို့ရလားမရတာပေါ့ဒီမြန်မာပြည်ကဆရာဝန်တွေဒီထပ်ပြီးတော့ training လုပ်ချင်တာပဲဖြစ်ဖြစ်ဒီ hand on training ပဲဖြစ်ဖြစ် observership training ပဲဖြစ်ဖြစ်ဈေးပညာနဲ့ပတ်သက်ပြီးတော့ academic learning ဘက်ကိုသွားချင်တာပဲဖြစ်ဖြစ် game စေးရုံကြီးကိုအမတို့ medical journey ကနေတဆင့်အလွယ်တကူလာရောက်ပြီးတော့လေ့လာလို့ရပါတယ် free training တွေတောင်မှအမတို့ကလေ့လာခွင့်ရအောင်ကိုကူညီပေးနေရပါတော့เนาะဒီ medical journey ကနေတဆင့်ပေါ့ဟုတ်ကဲ့ပါခင်ဗျာဟုတ်အရန်ကောင်းတဲ့အစီအစဉ်ဟုတ်တယ်အဲ့တော့ဆရာဝန်တွေအတွက်ကောလူနာတွေအတွက်ကောပေါ့နော်ကုသရေးတစ်ခုတည်းမဟုတ်ဘဲနဲ့ဈေးကုပေးမဲ့ဒီဆရာဝန်တွေအတွက်လည်းဒီ capacity building လို့ခေါ်တဲ့ training တွေဒီကိုယ်နိုင်ငံရောက်တဲ့အခါမှာလည်းတကယ်ကို guideline တွေအတိုင်းကုလို့ရမယ့်ဟာတွေဒီ update ဈေးကုသနည်းတွေပါမတို့က medical journey ကနေတဆင့်ဆက်သွယ်ပြီးတော့အလွယ်တကူလာရောက်ပြီးတော့လေ့လာလို့ရပါတယ်ဟုတ်ကဲ့ပါမဟုတ်အရန်ကောင်းတဲ့အစီအစဉ်တွေရှိတယ်နော်ဟုတ်တယ်သူတို့ကကုသရေးတဲ့မကဘူးပေါ့နော်ဒီဆရာဝန်တွေအတွက်ကိုလည်းဒီ capacity building ပေါ့ဒီဆရာဝန်တွေစဉ်ဆက်မပြတ်ဈေးပညာပို့ချတာတွေ training တွေကိုလည်းတော်တော်လေးကိုsupporting ပေးပြီးတော့လုပ်ပေးနေတာပေါ့နော်ဟုတ်ကဲ့ပါမဟုတ်အဲ့ဆိုရင်နောက်ထပ်တနေရာလဲတွားကြည့်အောင်လေ့လာကြည့်အောင်နော်ဟုတ်ကဲ့ဒီနေရာလေးကတော့တခြားဆေးရုံတွေနဲ့မတူဘဲနဲ့တမူထူးခြားတဲ့နေရာလေးပေါ့နော်ဒီဆေးရုံခန်းတွေရဲ့ရှေ့မှာဒီလိုမျိုးအလင်းရောင်ကောင်းကောင်းနဲ့ဒီလေကောင်းလေတန်းလေးရရှိနိုင်တဲ့ဒီလမ်းလျှောက်လို့ရတဲ့နေရာလေးပေါ့ဟုတ်ပါခြားဆေးရုံတွေလိုမျိုးအပိတ်ကြီးမဟုတ်ဘဲနဲ့ဒီလိုမျိုးတဘာဝအလင်းရောင်လဲရတဲ့အတွက်ကြောင့်လူနာတွေအတွက်မွန်းကျက်မနေတော့ဘူးပေါ့နော်ဟုတ်တယ်တဘာဝအလင်းရောင်ကဒီမှာသူကလိုက်တင်လဲကောင်းတယ်နောက်ပြီးတော့လူနာတွေရဲ့အခန်းရှိမှာတယ်ဆိုတော့လူနာတွေလည်းသက်တောင့်သက်တာဒီနေရာလေးမှာလမ်းလေးပါလေးရှောက်လို့ရတယ်ပေါ့နော်ဟုတ်တယ်Game စေယုံကြီးကဒီပညာကုသမှုနယ်ပယ်မှာလည်းထူးခြားတဲ့ကမ္ဘာအဆင့်တန်းမီစံချိန်တင်အောင်မြင်မှုအများဆုံးရရှိကြတဲ့စေယုံကြီးတရုံလည်းဖြစ်ပါတယ်ရှင်ဒီဟာကတော့ heart and lung transplant ပေါ့နော် Game စေယုံကြီးကဒီနှလုံးနဲ့အဆုပ်ကိုအစားထိုးပေးခဲ့တဲ့အောင်မြင်စွာအစားထိုးပေးခဲ့တဲ့ ting ပဲဖြစ်ပါတယ်အိန္ဒိယနိုင်ငံရဲ့အောင်မြင်မှုအများဆုံးသော heart and lung transplant နှလုံးနဲ့အဆုပ်ဆိုင်ရာအစားထိုးခြင်းစင်တာကြီးလည်းဖြစ်တယ်လို့ကိုဗစ်အပြီးမှာအိန္ဒိယနိုင်ငံရဲ့ပထမဆုံးအဆုပ်နှစ်ဖက်လုံးကိုအစားထိုးတဲ့ double lung transplant center ကြီးလည်းဖြစ်ပါတယ်ရှင်Game စေယုံကြီးကတောင်အာရှရဲ့အယိုးနဲ့အဆက်အစားထိုးကုသမှုဆိုင်ရာအကြီးဆုံးစေယုံကြီးတစ်ယုံလည်းဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာရှိတဲ့မိသားစုဝင်များအနေနဲ့ယောဂဝေဒနာခံစားနေရတယ်ဆိုလို့ရှိရင်ဒီအိန္ဒိယနိုင်ငံ Hyderabad မြို့မှာရှိတဲ့ Game ဆေးရုံကြီးမှာကုသမှုခံယူဖို့အတွက်အစီအစဉ်များရှိခဲ့တယ်ဆိုလို့ရှိရင်တော့
Marriage Journey ကနေပြီးတော့အထူးအစီအစဉ်တွေအများကြီးကိုပြုလုပ်ပေးထားပါတယ် Marriage Journey နဲ့အတူဒီ Kings ဆေးရုံကြီးမှာလာရောက်ပြီးတော့ဆေးဝါးကုသမှုတွေခံယူမယ်ဆိုလို့ရှိရင်လည်းအထူးခံစား권တွေလည်းရရှိအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဆေးရုံကြီးနဲ့ပတ်သက်တဲ့အကြောင်းတွေနောက်ပြီးတော့ရရှိနိုင်မယ့်အခွင့်အရေးတွေနဲ့ပတ်သက်တဲ့အကြောင်းတွေကိုလည်းအသေးစိတ်သိရှိချင်တာများရှိခဲ့တယ်ဆိုလို့ရှိရင်လည်းစုံစမ်းပြီးတော့မေးမြန်းနိုင်ပါတယ်ဆိုတဲ့အကြောင်းလေးလည်းသတင်းကောင်းလေးပါပြရစီခင်ဗျာဒီနေ့ရဲ့အစီအစဉ်လေးကိုကြည့်ရှုပေးခဲ့ကြတဲ့အတွက်လည်းကျေးဇူးများကြီးပဲတင်ပါတယ်မိသားစုဝင်တွေအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့နဲ့ပြည့်စုံကြပါစေခင်ဗျာ